ရခိုင်ပြည်နယ်တွင်ကိုအခြေခံထားတဲ့တယန်းဇာတခွဲဝေမှုမူဝါဒတစောင်းကိုလာမယ့်21ရာစုပင်လုံးကြီးလာကမှာတင်သွင်းသွားဖို့ရှိနေပါတယ်ဝနခွာညိုသတင်းပေးပို့ထားပါတယ်ရှင်ဒီလိုတင်သွင်းမှုအတွက်ရခိုင်ပြည်နယ်တွင်းကအရက်ဖတ်အဖွဲ့အစည်းတွေလွှတ်တော်ကိုယ်စားလှယ်တွေနဲ့စီးပွားလုပ်ငန်းရှင်တွေစတဲ့လူပုတ်ကို9စီကျော်ကနေဒီဇင်ဘာလ20ရက်နေ့ကစလို့နှစ်ရကြာဆွေးနွေးခဲ့ကြတာဖြစ်ပါတယ်21ရာစုပင်လုံးညီလာခံကိုပြန်ပြီးတော့မှဒီနေ့အလိုက်ပေါ့နော်သူရဲ့ဒီမူဝါဒစာတမ်းပေါ့အခြေခံမူစာတမ်းပေါ့လေအဲ့ဒါကိုတင်မှာပေါ့နော်ဟိုတရားစာတာဟိုကောက်ခံတဲ့ကိစ္စရက်ကိုဘသူကပို့ပြီးတော့မှတာဝန်ယူမလဲပေါ့နော်ဘသူကပို့ပြီးတော့တာဝန်ခံမလဲပေါ့အဲ့ဒီကိစ္စကြီးဆွေးနွေးတာရှိပါတယ်အနာဂတ်ဖြစ်လာမယ့် Federal မှာကျွန်တော်တို့တွေဘယ်လိုဝိုင်းလုပ်ကြမလဲပေါ့လေဟိုဘဟုချုပ်ကိုင်မှုချော့ချရေးအစခဏပြောသလိုပေါ့လေဒီနေ့အစိုးရနဲ့ဟိုအစိုးရနဲ့အဝင်ယူမှုတွေဘလို့ခွဲကြမလဲ။အဲလုတ်ပိုင်းခွင့်အာဏာတွေဘလို့ခွဲဝင်ကြမလဲ။နော်။ရှခမီနေဖက်တရီစနစ်ဘန်ဒါရဲ့အစီအမံအခြေခံများဆိုင်ရာဆွေးနွေးပွဲကိုစစ်တေမျိုးအာရီယာခမ်းမမှာဒီဇင်ဘာလ20ရက်နေ့ကနေ21ရက်နေ့ထိနှစ်ရက်ကြာဆွေးနွေးခဲ့ကြတာဖြစ်ပါတယ်။ဒါဟာတယန်ဇာတခူးဝေမှုသူတည်တနာကိုအခြေခံတဲ့မူဝါဒသဆောင်ထွက်ရှိလာဖို့ရည်ရွယ်တယ်လို့ဆိုပါတယ်။ဒီလိုထွက်ရှိလာဖို့လွှတ်တော်ကိုယ်စားလှယ်တွေနိုင်ငံရေးပါတီတွေ NGO INGO နဲ့စီးပွားရေးလုပ်ငန်းရှင်တွေအရက်ဖက်အဖွဲ့အစည်းတွေရဲ့သဘောထားကိုရယူတာဖြစ်ပါတယ်ပြည်တော်စုအစိုးရကရခိုင်ပြည်နယ်အတွက်ပြည်နယ်အစိုးရကခွေးဝေသုံးစွေမှုတစ်နှစ်ကို140ဘီလီယံခွေးဝေမှုတွေရှိနေပေမဲ့ရခိုင်ပြည်နယ်မှာရရှိနေတဲ့တန်ရာဇာတ်တွေနဲ့နှိုင်းရှင်အလွန်နှေးပါနေသလိုလေယံကန်တာနဲ့စိတ်ပျိုးရေးကန်တာတွေမှာအလွန်နှေးပါနေတယ်လို့ဆိုပါတယ်အခုကတော့ကျွန်တော်တို့140ဘီလီယံပတ်ဝန်းကျင်မှာပါကျွန်တော်ရနေတာကျွန်တော်ရခိုင်ပြည်နယ်ရနေတဲ့အတိုင်းတာတစ်ခုရဒါပေမဲ့အဲ့ဒါကိုအစိုးရကစီမံခန့်ခွဲတာပေါ့နော်အစိုးရကစီမံခန့်ခွဲပြီးတော့အခုလက်ရှိနေတော့မှရခိုင်ပြည်နယ်သူဌာနအလိုက်ပေါ့နော်ဝန်ကြီးဌာနအလိုက်စီမံခန့်ခွဲပြီးတော့လုပ်နေတာရှိတယ်အဲ့ဒီနေရာမှာတစ်ချက်တော့ကျွန်တော်ပြောချင်တယ်ကဒါပေမဲ့ရခိုင်ပြည်နယ်ကဘာဖြစ်ဖြစ်လေယာဉ်ကန္တာစိတ်ပွေးပြည့်ရဲ့ကန္တာကိုဥစားပေးပြီးတော့လုပ်ကဲဆောင်ရမယ်ပြည်နယ်တစ်ခုဖြစ်တယ်ဆိုပေမဲ့လေယာဉ်ကန္တာနဲ့စိတ်ပွေးပြည့်ရဲ့ကန္တာမှာဗန္ဒံငွေသုံးဆွဲမှုလားအင်တာအားနေနေတာတွေ့ရတယ်ကဒီဆွေးနွေးမှုထက်မှာတန်ရန်စတာခွေးဝေတဲ့အခါအခွင့်အာဏာတွေပြည်နယ်အစိုးရကဘယ်လိုတာဝန်ယူမလဲပြည်ထောင်စုအစိုးရကရောဘယ်လိုတာဝန်ယူမလဲဆိုတဲ့အချက်တွေကိုဆွေးနွေးကြပါတယ်ရခိုင်ပြည်နယ်မှာအစိုးရနဲ့သက်ဆိုင်တဲ့အဆောက်အဦတွေကိုအများအပြားလှုပ်ဆောင်နေတာတွေ့ရပြီးဒေသဖွံ့ဖြိုးရေးတွေဖြစ်ကြတဲ့လမ်းမဆက်တွေရဲ့အပိုင်းတွေကိုလှုပ်ဆောင်မှုတွေနေပတ်တလို့ကျမ်းမာရေးကဏ္ဍတွေပညာရေးကဏ္ဍတွေကိုပြည်ထောင်စုကနေစီမံခန့်ခွဲပြီးအဲ့ဒီကဏ္ဍတွေကိုပြည်နယ်ကနေစီမံခန့်ခွဲမှုတွေရမယ်ဆိုရင်ပို့ပြီးဖွံ့ဖြိုးတိုးတက်လာမယ်လို့ဆိုပါတယ်သူတည်တနာကိုအခြေခံတဲ့မူဝါဒတစ်စုံထွက်ရှိလာဖို့အတွက်တိုင်းဒေသကြီးစီခုမှလှုပ်ဆောင်နေတာဖြစ်ပြီးဒီစာဆောင်ကိုလာမယ့်21ရာစုပင်လုံညီနာခံမှာတင်သွင်းဖို့အတွက်ညင်းဖောင်ဒေးရှင်းသူတည်တနာနဲ့မူဝါဒရေးရာအဖွဲ့ကနေဥဆောင်လှုပ်ဆောင်နေတာဖြစ်ပါတယ်ကျွန်တော်ဝနာခွန်ညိုတင်ပြပို့ထားတာပါ